ดูคิดใหญ่กันก่อนฮะดูไปยังไม่ได้ดูดีจังตั้งล่างลูกสุดเอาเลยเสียเราเยอะคุณเจ้าหนูเลี้ยงแรงขี้พี่นายว่าเราซีลาวีเนาะทำมันเยอะชิจิงขี้เนี่ยเสร็จแล้วทั่วขวาลาวาเลยจงเล่แม่งามุยกันจีไปเชนรู้ตัวกูจะเลยอุ้งยิ้มยังอุ้งยิ้มแม่เต็งอยู่ท่าเลยนี่อีกการงานเนี่ยปัตตาบีเนาะกูเลยกุ้งเส้นลีลาบีแต่สัญญาอยู่แต่มีเดียมีอันเนี่ยดูเอาเชียมาพี่ปอนี่เลยอุ้งยิ้มแม่พี่เสียมีลูดูเนี่ยลูดูเย่ลูอินเนี่ยนี่นั่นสองเจมส์ชีเว่เทนโลซายนี่ดีเลยลูยาดีกูจะมาดันดีนี่เจมส์ป่ะใช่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 ဒီနံစနေကြဆက်ပြုတ်ခဲ့တဲ့တောင်သူတွေမြေတွေကိုအာနာနဲ့အတင်းတမသိမ့်ပိုက်ထားပြီးတော့အခုဆိုရင်ဆုံရှုံနဲ့ဖုံးစုမြေဖြစ်မြင်တွေ့ရတော့နိုင်ငံရဲ့ဗန္ဓများလဲများစွာဆုံရှုံသူလိုမူရင်းပိုင်ရှင်ဘဝဆင်ဆဲလဲလှုပ်လာတဲ့တောင်သူလဲသမားတွေအတွက်လဲမိသားစုလိုက်ကြီးစွာဒုက္ခရောက်နေစေပါလေအာနာရဲ့ဘီရွတ်ဆိုးကျိုးတွေဖြစ်ပါတယ်ဥပဒေမဲ့မှုရဲ့မျက်မြင်သက်တည်တွေဖြစ်ပါတယ်ကဲဆက်တော့ပါဆက်တော့ပါဘယ်သွားမှလဲကွာဟုတ်ပါဟုတ်ပါအဲ့တော့ဒီကဘုရားဟိုကကျွန်တော်လာနေမြောင်တွေးလားဟုတ်ပါဟုတ်ကဲ့မြောင်အဲ့ဒါကို तू ကတဲတဲ့ဖို့လို့ရှိတယ်ရှိတယ်ဒီကံကိုထွက်မှာကတုကံကိုဖြတ်မှာဆိုလို့ဟိုဟိုနားလေသမားတွေဟာဒီဖြတ်ဖောက်လိုက်ဩဘုရားဒီမဟုတ်တာလို့အခုဒါရိုးဟိုကသွားတဲ့ချောင်းလားအခုဟိုကအဲ့ဒီဘေးကကျွန်တော်တို့ချောင်းမဟုတ်ဘူးဒီတဲတဲ့ तू ကဖောက်သွားဩဟိုမှာဟိုမှာမဟုတ်တော့ဒီအန်ကြောင့်အန်ကြောင့်ရိုးရှိတယ်ရိုးကြီးကိုပိတ်တာဩဟိုကဟိုကနေသွားတဲ့ရိုးကို तू ကဖြတ်ပိတ်လိုက်ဖြတ်ပိတ်လိုက်ပြီးတော့ तू ကရေလွှဲပလိုက်တာဩဟုတ်ပါပြီဒီဒီချောင်းကကျွန်တော်ဟင်းသရာကနေဆင်းလာတဲ့ရေတွေကိုဒီကနေထွက်ရတယ်။ဟော။ဒီကနေပိတ်လိုက်တော့ကျွန်တော်တို့ဟိုဘက်အကုန်မြုပ်တော့တာပဲ။ဟော။ဒီကလည်းအပေါက်ပဲ။အဲလူလုံးရေတွေဆိုအဲ့ဒါကြောင့်ဖြစ်တာ။အဲပြောတဲ့စကားလုံးကတော့ချမ်းတယ်။ဟုတ်။ဒီမတ်တကောက်လျှောက်ကိုဆယ်တားရမယ်အစား။ဒေသမားတွေရဲ့လေကိုသိမ်းလိုက်ပြီးကံမှောင်ဝင်းနဲ့သူကတားလိုက်တာ။တားလိုက်ပြီးတော့မှသူကကြောခံတယ်။အဲ့ဒီကဒီကရေရှေ့ကွာမှာရှေ့ကွာမှာရေချောက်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 ရေချော